နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်နဲ့တရုတ်နိုင်ငံနိုင်ငံတော်ကောင်စီဝင်ကာကွယ်ရေးဝန်ကြီးဝေဖုန်းခဲဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့တို့ကဇွန်လ15ရက်နေ့ကနေပြည်တော်ရှိနိုင်ငံတော်သမ္မတရုံးမှာတွေ့ဆုံဆွေးနွေးမှုတရကျင်းပပြုလုပ်ခဲ့ပါတယ်။နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကမြန်မာနိုင်ငံအနေနဲ့တရုတ်နိုင်ငံသမ္မတရဲ့ဦးဆောင်မှုနဲ့ရရှိခဲ့တဲ့ထူးချွန်တဲ့အောင်မြင်မှုများကိုချီးမွမ်းပြီးတရုတ်နိုင်ငံရဲ့ကာလတလျှောက်မြန်မာနိုင်ငံစီးပွားရေးတည်ဆောက်မှုနဲ့ငြိမ်းချမ်းလုပ်ငန်းစဉ်များပေါ်ခိုင်မြဲစွာထောက်ခံအားပေးခြင်းကိုကျေးဇူးတင်ရှိပါတယ်လို့ပြောကြားပါတယ်။တရုတ်နိုင်ငံရဲ့နိုင်ငံတော်ကောင်စီဝင်ကာကွယ်ရေးဝန်ကြီးဝေဖုန်းခဲကလည်းတရုတ်နိုင်ငံအနေနဲ့မြန်မာနိုင်ငံနဲ့အတူတူမဟာဗျူဟာအရအပြန်အလှန်ယုံကြည်မှုကိုတိုးမြှင့်အောင်ဆောင်ရွက်ပြီးနှစ်နိုင်ငံအဓိကကျိုးစီးပွားနဲ့သက်ဆိုင်တဲ့ကိစ္စများမှာဆက်လက်ပြီးအပြန်အလှန်ခိုင်မြဲစွာထောက်ခံအားပေးသွားကနှစ်နိုင်ငံခေတ်သစ်ပိုးလမ်းမကြီးအတူတူပူးပေါင်းတည်ဆောက်ရေးမှာလည်းအောင်မြင်မှုများစွာရရှိအောင်တောင်းအားပေးဆောင်ရွက်သွားလိုကြောင်းနိုင်ငံစစ်ဖက်ဆိုင်ရာလက်တွေ့ပူးပေါင်းဆောင်ရွက်မှုကိုတိုးမြှင့်သွားပြီးနယ်စပ်ဒေသတည်ငြိမ်အေးချမ်းရေးကိုထိန်းသိမ်းကနှစ်နိုင်ငံစစ်ဖက်ဆိုင်ရာဆက်ဆံရေးဖွံ့ဖြိုးတိုးတက်စေဖို့အတွက်ဆောင်ရွက်မှုအစ်တများကိုပြုလုပ်ပေးလိုကြောင်းပြောကြားပါသည်။တရုတ်နိုင်ငံနိုင်ငံတော်ကောင်စီဝင်ကာကွယ်ရေးဝန်ကြီးဝေဖုန်းခဲဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့ကဇွန်လ15ရက်နေ့မနက်ပိုင်းချိန်မှာနေပြည်တော်ရှိဇေယျသီရိပိမံမှာမြန်မာနိုင်ငံတပ်မတော်ကာကွယ်ရေးဦးစီးချုပ်ဝေချုပ်မှုကြီးမင်းအောင်လှိုင်နဲ့တွေ့ဆုံဆွေးနွေးမှုလည်းကျင်းပပြုလုပ်ခဲ့ပါသည်။တရုတ်နိုင်ငံကိုယ်စားလှယ်အဖွဲ့ကိုတပ်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကဂုံပြူတပ်ဖွဲ့နဲ့ကြိုဆိုခဲ့ပြီးတွေ့ဆုံဆွေးနွေးမှုပြုလုပ်ပြီးတဲ့နောက်တရုတ်နိုင်ငံကိုယ်စားလှယ်အဖွဲ့ကနေပြည်တော်ရှိသူရဲကောင်းစစ်တီဗိမာန်ကိုတွားရောက်ခဲ့တယ်လို့သိရပါတယ်။တရုတ်နိုင်ငံနိုင်ငံတော်ကောင်စီဝင်ကာကွယ်ရေးဝန်ကြီးဝေဖုန်းခဲဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့နဲ့အတူတကွာမြန်မာနိုင်ငံဆိုင်ရာတရုတ်နိုင်ငံတန်မကြီးမစ္စတာဟုန်ရန်နဲ့မြန်မာနိုင်ငံကာကွယ်ရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဒုတိယဖွဲ့ချုပ်ကြီးစိန်ဝင်းတို့လည်းအတူတကွာလိုက်ပါသွားခဲ့တယ်လို့သိရပါတယ်ရှင်။